ကျွန်တော်တို့ဒီနေ့မမနေရက်ပြီးတော့နေခဲ့တယ်။ဒါပေမဲ့ပြည်သားတွေဟိုကျူကပေါက်ပါတယ်။အင်းဒီဆုံးသွားပါပြီကျွန်တော်တို့အကုန်လုံးပဲကျူကဆိုပြီးတော့ဒီဘာရရတယ်အဲ့ဒါပြောင်းသွားတာ။ကိုနာကိုနာတင်ပါကျွန်တော်ပြလိုက်တာ။အော်ကျွန်တော်ကလည်းဟုတ်ကဲ့ကျွန်တော်ကလည်းဒီလိုမျိုးစောင့်နေဆိုတာလည်းအဲ့လိုမျိုးနည်းနည်းဆုံးလို့ဆုံးမှမသိသေးဘူး။ကျွန်တော်လည်းမသိဘူး။လူကြည့်နေရ။လိုင်းမရှူလားမရှူလားကျွန်တော်ကြည့်နေဆိုတော့ဒီအနည်းနဲ့လည်းဖြစ်နေတော့မေးရတူကဟိုငြိမ်တဲ့အခါကျတော့ဘုန်းကြီးကရွတ်နေတာကြတော့အဲ့လိုမျိုးအဲ့ဒါကျွန်တော်ရှင်းတာ။အင်းကျွန်တော်ဝင်ပြီးတော့ညနေကြည့်အောင်။ဝင်ပြီးတော့ပြီးပြီ။မနိုင်ရဲ့ရောက်တာ။အင်း။ရောက်တော့သူ့လက်ကလေးကိုသူ့လက်လေးကိုငါလာပြီဆိုသူ့လက်ကလေးကိုထိုးပြီးတယ်။အင်း။ငါဒီလိုလေးပုတ်ပြရအောင်။ဒါတော့ကိုကြာကိုပြီးကိုပြီးပြောတာလျှောက်ပြီးပြောပြီးတော့အမပေးစရာတော့ကြည့်လာပါဆက်တမင်းလို့စိတ်ကြည့်ပြီးပြောတော့ပြောတော့ဟိနောက်လိုက်ငါရီးနေတယ်။ဟဲ့။ဟိုမှာဝဲဆိုပြီးပြောတယ်။ဘာလဲ။ဘာလဲ။စိတ်ကလာတယ်။အဲ့ဒါနဲ့ရောက်တော့ခေါ်လာတော့သူတွန်းကျင်တော့ခေါ်လာခဲ့ပါခေါ်လာခဲ့ပါ။မေးရဲ့ဟိုမှာမယူသေးတယ်ခေါ်လာခဲ့လိုက်ပါနော်ခေါ်လာခဲ့လိုက်ပါ။ဟုတ်ပါတယ်။အဲ့ငါးလိုက်ခွဲတီးပြီးပါမှာ။ဟိုမှာဝဲကသူ့ဖိုးပြတ်နေတယ်ဆိုတော့ငါဘာလို့ဝဲစင်းနေကောင်းမလဲ။ဘာလို့တော့ပြီးပြီလဲ။ငါခါရဲမှာ။ပြရဲကျမနာကဒီမြင်မလာငါ့ကိုစိတ်။ဆုံးသွားပြီလား။မဟုတ်ဘူး။ဒီနေ့နဲ့ပုံနေလည်းကောင်း။ဒီနေ့လည်းပြောတော့ကျိလိုက်ပြီ။အဲ့ဒီမှာဒုံးကြီးရ။အဲ့ဒါလေ။ရဲ့တဲ့ချက်ဒီလားရရဘာဘလို့ဘလောက်ပဲနေမှာတော့ပြနေသာသူကိုသူအလားနေရောလာရောနေရောအချိန်ဒီလားတယ်။ဒါပေမဲ့အင်းစားလို့ဘာစားလို့စားလို့စတင်ကိုဘယ်နေနေတို့တဲ့ချင်းလာယူဒီဖို့ဝေးမှာရွှေတောင်ကြီးကိုเดี๋ยวเราจะเอาเลยเนี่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 ยเ
เนี่ยပြောလို့ရှင်မေ့ချင်တယ်မေ့ချင်တာပဲနော်ကိုယ်တည်းကြောင့်ပြောပြီးเนาะချာလို့ပြီးလို့ချာလို့မတည်ဘူးတာတို့အာကြီးတယ်လေဟို
ော်လေးကဒီရဲဘော်လေးနဲ့တကားပြောရင်အဲ့ဒါအမျိုးတန်းပြောတယ်အားလုံးပဲစက်ကောင်းအောင်ငါနေနေတူပဲကြည့်ရတာဒီနေမောရအောင်ဟိုမှာမြန်မာမားတော့တူတယ်ကြည့်ဒီနောက်ဘုန်းကြီးကြွားလာလို့ဒီလိုတက်ပြောက်စုတက်ပြောက်တယ်လို့ကျွန်တော်ပြောတယ်အဲ့တော့အဲ့ဒီစိတ်ချမှာနည်းဒီပါဟုတ်ပေါ့နော်ဟုတ်တယ်ဟုတ်တယ်မိုင်ရင်ခိုင်းမဲ့တကောင်မလာနေဘူးကြောက်ရတယ်ဒီမှာမိမိသားကြီးကြည့်ပါဦးဒီနေ့အဲ့ဒါဒီကနေ့ဘုန်းကြီးကဆောရံပြေပါဗျာ။အဲဒီလိုရအောင်ပြောတာ။ဒီလိုမလာရင်ပြောရည်ရော။အားနာပါလေပြောရမယ်။မပြော။ကျောင်းပြေကနာကိစ္စကိုလည်းလည်းလုပ်ပြရအောင်။ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒါကျွန်တော်လမ်းကြောင်းကြားလိုက်တာ။နော်။ဟုတ်ပါဒီရဲ့ဘိုင်းမှာဒီချက်လောက်အလုပ်လုပ်နေတယ်เทรนนี่นี่ซะติแล้วเหมี่ยวมันไม่เทรนได้ถูกต้องเนี่ยแหละ9ไหนกู9ไหนกู9ไหนกูจ่าวไปกับกูตัวละงา6งาโอ้แล่นแล้วมิ้นมาละโดยซ้องอ๋อบาลูกงากูไปถ่าแล้วบาลูกซ้องมาหมดอ่ะตะเกอะเนี่ยกาจ้องเปลี่ยนนี่โหดดีอย่างเนาะแล้วมินิก็ตรงนั้นตัวโหอืออลาเดนไซน์มาตั๊ซ่าตรงนั้นตัวก็ตัวก้านนี่แหละตั่นนี่เนาะอ๋อไอ้ที่เนี่ยถูกป่ะจริงๆนี่เนาะไปมาครับเนี่ย Yes sirนะครับตัวอะไรคันละอะไรจาบิยะตัวก็ผมดีดีน้องๆขึ้นได้ดีคนเนี้ยแคนเซอร์ก็ไอ้ตะเน่ตะท้องเนี่ย20เนี่ยดีเน่แทนครับใช่ครับเออครับเนี่ยจําได้เลยเลยนะครับတကယ်ဆုံးမတော့မသိဘူး။အဲနောက်ကဆက်ဝါကွန်ဖာမလုပ်လာပဲမလား။ဟုတ်ပြီပါပြီ။ဟိုကျွန်တော်ရောက်လာကျွန်တော်မသိတာ။မသိတော့ကျွန်တော်ကားတွေ့ပြီးကျွန်တော်လှည့်ဝင်လာတော့အပေါ်တက်ပြီးတော့မှရကြည့်တယ်။သူ့လက်စမကြည့်ကြည့်ဟာလား။လာတော့ပြီပါ။လာတော့ပြန်သွားပြီ။ပြန်သွားပြီ။ပြန်သွားပြီ။ပြန်ပြီးတော့မှဝင်လို့ပါပြီ။အဲဒါသူတစ်စိနေသူအကြောင်းပါပြန်မှာ။အကြောင်းပါပြန်မှာ။အဲဒါ။ဟုတ်။ညီနေတော့ပါ။မအချိန်ရတယ်မကြားသေးဘူးဆိုတော့哦6ใบ20 28บ่พอได้คืนแล้วเอ๊ะพี่เนี่ยฮ้องอ่ะนี่จ้ะคุณเนี่ยฮ้องหมดแล้วหมดว่าได้ซื้อหวายได้อยู่มั้ยทีแอมบูแลนซ์หวายทีนี้ฮ้องแล้วฮ้องล่ะเว้ยคือเค้าขอล่ะคือฮ้องล่ะทีนี้แอมบูแลนซ์มาแล้วตัวชื่อเราก็ได้อืมนี่คือว่าตัวตาจะเสร็จแล้วจะเอาอย่างนี้เดี๋ยวเราไปสุดเนี่ยจะลาเซียวมาเซียวมาเสร็จๆอยู่ก็ไอ้ไอ้ลูกเซียวมาแล้วเซียวมาไม่มาลงดอกเซียวแล้วก็ไปแล้วก็ตัวเดียวกันลงตัวนกูเนี่ยที่มาโหแล้วซิสเตอร์เนี่ยเนี่ยไอ้ล่ะเนี่ยวินตัวเนี่ยแล้วเซียวมารีพอร์ตเอาลงเสียไม่ลงโอเคคอนเฟิร์มขึ้นมีอ่ะคอนเฟิร์มขึ้นมีได้ครับသူတို့မနက်ဖြန်ဒီညသူတို့ယူသွားပြီးမနက်ဖြန်ကြားလို့ရှိရင်တက်ဆက်ဖြစ်ဒီကိစ္စကိုသူတို့စီးရင်သွင်းပြီးအိမ်မှာပဲရှိသေးတယ်မှာဟောကာမောင်အိမ်လေးချက်ပြည့်စဲမြေသွားမှာမြေသွားတယ်မှာပဲဟုတ်တယ်ကံညကကြာနေဆိုဘောလီလာရင်ဒီကျင်းရဟိုမှာဘောလီအဲ့ဒီတော့ဦးစင်ဟိုကြလိုင်းရဲ့အစီအစဉ်လေးပေါ့ဒီနေ့ဘောနာဘယ်ကျွန်းတော့ service ရှိမှာတည်တည်ချင်းအဲ့ဒါမတည်သေးဘူးဒါမဲ့လေကျွန်တော်တို့တုံးခုလောက်ပဲရှိရတယ်ပြန်လာတချက်ကြည့်လိုက်တုံးခုပဲရှိရသွားတုံးခုပဲရှိရသွားတုံးခုကတုံးခုကဟိုဖြစ်တယ်လေပြန်လာဟိုကျွန်တော်တို့လည်းဒါ destination တည်နေပြီတုံးခုကတနေရာကတည်နေမှာပဲပြန်လာအဲ့ဒါပြန်ပြအောင်โอเคโอเคมานะเนาะถ้าดิแล้วเดี๋ยวเนาะครับด้วยอ่ะเนาะโอเคโอเคมานะมาเลยมาเลยยันนี่โอเคโอเคโอเคလေဒီနာတော့ဖုန်းနဲ့ပြန်လာတယ်ဒီကနေ story ပြီးပါဟုတ်ပါအလိုတဲ့ video ဖြစ်ပလားဒီပါအလိုတဲ့အောင်ရောဒီဘိုင်းတော့ရအောင်လေအဲ့ဒီတော့တော်ပြေအောင်တယ်
ုတဲ့အဲ့မှာအဲ့မှာသူဟောလို့မရဘူးဟုတ်ကဲ့တော်နေတာဆောင်းနေတယ်နင်းတော်ရည်ပြောဝင်တော့ကွာစီလေးပါလို့ဆင်းလေးပြီးပါပိတ်ကုန်မြန်အန်တီဆယ်နိုင်လို့ဟိုမှာဇဲကိုဆိုင်မှာရောင်းရင်ချိန်ယူလာခဲ့တယ်ဆက်လေးကိုပဲစေဖို့လိုက်လာအင်းမော်ဒီနေ့မှာမဟုတ်ဘူးနေ့ကျတော့ဝင်ရပါလေအန်တီလာနောက်နောက်နေ့လေးရနောက်နေ့လေးနော်နောက်နေ့လေးလာလို့ရဒီဆိုင်မှာနောက်ဆုံးကြိတ်စရာဘယ်လိုလဲနောက်နေ့လေးနော်ညာအဲ့ဒါစိတ်ထဲမှာတက်ရှိနေတယ်လို့အရင်ဘက်လှုပ်နေတယ်လို့ဟုတ်တယ်ကျွန်တော်ကဝင်လာတော့ကျွန်တော်လက်ထေချာကြည့်နေတာတက်ပါဟိုဟိုဆရာဆရာတော်ကလည်းဘရော့လိုက်ပါဦးနော်ဆရာတော်တရားပေးနေတယ်လို့လေအဲ့ဒါမျိုးကျွန်တော်တရားပေးနေဆိုတော့အဲ့ကျွန်တော်ကြည့်ပြီးတော့ဆုံးမဆုံးမသိသေးဘူးအဲ့လိုမျိုးနောက်ကဘယ်ပုံစံတော့တော့နေကြီးပါရေလုံးဝမရှိဘူးအာမာရီအဲ့ဒီလေမောဖောက်ဘာမရှိဘူးကျွန်တော်ဖျားတရားလောက်လားဟုတ်တယ်ဟုတ်တယ်ဆရာဆရာကြီးဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့မေးအဲ့ဒါဘုံမဆိုတော့အဲ့ဒါနဲ့ဒီမှာအခုခွန်နေလေဓာတ်ပေါ်ကြီးဆေးရုံဆေးရုံဝင်နေအောင်ကျွန်တော်ဟောင်းမတည့်ခင်ပါတော့ဒီမှာအိမ်မှာပဲရရဟုတ်ကဲ့အဲ့နေတော့အိမ်နေတဲ့အတိုင်းပဲအိမ်နေတဲ့အတိုင်းပဲဒီတစားလေးနဲ့တော့ရောဘွားရောက်ပါလားဟုတ်ကဲ့အေးကြကြမ်းမယ်နော်အဲ့ဒီနော်ဒီမှာဒီအန်တီကဒီနေ့တည်းဒီအန်တီကနေအန်တီကတူတူဒီနေ့တူတူနေခဲ့တာလေအမေရည်ရည်ရည်အဲ့တော့ကြောက်တာလေးပြန်လေးတော့ပေါ့နေရအဲ့စကားပြောတာသူ့ကိုကိုရင်ပြန်ပြောနေတာမဲရပြောလေဒီဆရာတော်ဘုရားကြီးကိုဘယ်တခါဘူးဘူးလဲအဲ့မှာအကုန်လျှောက်ပေးတယ်သူ့ကိုလေဘယ်တခါဘူးဆရာတော်ဘူးဘူးလားအဲ့တော့ဘယ်တခါဘူးဘူးလဲဆွေးဆက်တော်ရောက်ဘူးလားလို့ကြောက်ဒီနေ့ຫນွေပန်းနေမဆိုင်ရမဆိုင်တော့ဘူးအမေတက်တက်အဲ့အရာကိုစိတ်ကိုအဲ့ကြောက်ပြားတွေကိုတော့ဝယ်ပြီးတော့ဆရာတော်အဲ့အရာကိုကိုအဲ့ကိုဆရာကိုဝင်းနေတော့ဝယ်ပြီးတော့ကျွန်တော်လည်းကတော့လုံနေအောင်ဟိုတရားကလုံးဝဖျားသွားပါတယ်อันนี้ชิ้นเนี่ยขึ้นไปแล้วล่ะคนเราเนี่ยกั่วปုံมีจังอ่ะเนี่ยจนเราน่าจะยောက်แล้วอ่ะนี่ไอ้น่าจะหาเลยว่าเนี่ยลุบไปแล้วคือลุบเนี่ยหน้าตาอีกเนี่ยน้องเนี่ยมาไปลุบไปแล้วนี่คือว่าไอ้ลุบเนี่ยเออไอ้จอกยาชื่อแต่ว่าดูแลชอบพูดโซบิ้วขึ้นมาเลยไอ้ลุบอืมแล้วก็ตัวนี้ส่วนนี้ไม่ใช่มีอยู่ล่ะไม่ใช่บามาเจ้าไอ้เนี่ยลุบแต่ถ้าไอ้ซีซีนี่เนี่ยบามาลุบเจ๋งๆไอ้พี่เนี่ยโมลิกันเนี่ยเช็คก่อนโอ้ปิ๊นๆทะทางเราไม่คันได้หรอกคันได้หรอกเสียโหยากก็ดาดาบัวตัวมะนาวไม่ใจง่าลาใส่ปูเป็นลาใส่ไปจ้ะเอาตันจ้ะเออหนูเนี่ยหนูเนี่ยสว่าจนเราอ่ะตัวไอ้มาตัวไอ้มาเนี่ยแล้วตีกันมูนี่แล้วบุดีจะบุดีอ่ะบุดีอ่ะใจกูอ่ะ63ลาลาปูไปเลยအဲ့အဲ့လိုအဘူးမင်းဒီနှစ်ကပြီးခဲ့တဲ့နှစ်ကဘူးမင်းမပြေဘူးဘူးမင်းမအောင်ဘူးပဲအတိတ်ပြောအဲ့လိုမျိုးအဲ့ဟုတ်တယ်အဲ့လိုမျိုးတော့โอเคโอเคเสียลดเสียเนาะเสียแล้วไม่เอาแล้วเนี่ยโอเคป่ะเนาะเสียเนาะโอเคโอเคป่ะชิสเตอร์นั่นเนี่ยขึ้นมาป่ะอืมไอ้นี่ชูเสียเสียสุดาเลยดิเลยดิอ่ะลุยดิเลยดิเลยดิเลยนะป่ะไอ้อีกนี่ชราไปอ่ะได้น้องน้องมคันดาเนาะไปเสร็จก็ไปตื้อตัวนี่เสียดรลากูชื่อได้ล่ะตื้ออย่างเงี้ยสิ4นาทีตะคาซีได้ตะคาแล้วกูมานาတော့อืมอะดูมันมาเซนโนกูเลยเตรียมมาเลยอ่ะเออจีซีจีนั่นเนี่ยใช่อะดูมันใต้มานาจริงอ่ะตะคูตองเตรียมมาเลยเนี่ยเอออันที่ไอ้นี่มาวะยออันที่นอกซองกรอลุยออันที่ที่อันที่ที่อ๋อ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 อ
တခြားလူပဲတွေ့တယ်နင်းနာကိုပဲပြန်လဲရမယ်အတက်ကအဲ့ဒီ80 နှစ်ထဲမှာ80 နှစ်ဟုတ်တယ်80 နှစ်ထဲမှာအာဘောဝိုင်းလို့ရမှာဗျာဝိုင်းလို့ရမှာပေါ့အခုဟိုဟာလေဒီ funeral home ကိုဟိုမတည်သွားတယ်မတည်သွားတယ်ဆိုတော့ funeral home
ဟုတ်တယ်ဟုတ်ဟုတ်တယ်ဟုတ်တယ်ဟိုပါလေအိမ်မှာပဲဒီအိမ်မှာပဲဟုတ်ကဲ့ဟုတ်ကဲ့အကြမ်းမှာဟုတ်ကဲ့အိမ်မှာပဲလေအဲ့ဒီလူကြီးလူကြီးယောဂပါနော်လူကြီးယောဂဆိုဒီလူငင်းငင်းတတလေးပဲနေရာလေအဟုတ်တယ်ဟုတ်တယ်သုံးသွားတာဟိုနာကျင်ပြီးတော့ဝိလနာတွေခံစားရတာမျိုးအဲ့လိုမျိုးမရှိပါနဲ့အေးသေးသေးလေးပဲသုံးသွားတာအဲ့လိုမျိုးအမေကတီလာလည်းရှိတော့လေနော်ဟုတ်ကဲ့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 ပါဟုတ်ကဲ့ဟုတ်ကဲ့ဒီတော့ရတာဒီတော့ချက်တော့ဟုတ်ကဲ့ဟုတ်ကဲ့အန်တီဟုတ်ကဲ့ဟောဟိုရင်းဟောကောင်ပါပြည်တယ်လို့ဟိုနည်းကတချင်းတယောက်ဆောင်လာဟုတ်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 ကဲ့ဟုတ်ကဲ့အန်တီနော်ဘာနော်ဟုတ်ကဲ့ဟုတ်ကဲ့ဘာအန်တီကဲတော့ကိုရေရှူတော်ပြီ။ဒီလိုနဲ့ဆုံးမှလည်းအမေ။ဟုတ်ကဲ့ဆရာတော့ကျွန်တော်ပြောပြရမယ်နော်။ကျွန်တော်ကြားရမှာတရားလာလိုက်ပြီ။ဘုရား။ဘုရား။ကျွန်တော်။ပုံရောက်လာသေးတယ်။မဟုတ်မဟုတ်ဘူးပါဘူး။သူ့ပြုတ်နေပါသေးတယ်။သူ့ပထမတစ်ခေါက်နဲ့တောင်းထည့်တယ်လို့ပြောတာ။ညာခင်ပဲเนาะဒီလိုပေါ့ဗျာအဲ့ဒီတော့ထိုင်ကြမ်းကြမ်းမှာပဲဆိုတာပြောအေးရှိအောင်ရည်ရဲ့เนาะဒီဘောဘောပဲကြုံရတာဟဲ့မင်းကောင်းဆိုတော့ထားတယ်လို့ဒီဘက်ကခွဲ့နေတယ်ဒီဘက်ကနေအဲ့ဒီခွဲ့တာအဲ့ဒီကဘယ်လိုလဲတော့ကောက်ပါဘူးဘူးမပါဘူးမှန်ပါတော့နောက်တော့ဘူးကမှာပါဘူးနောက်ကြတော့ပါစေဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒီတော့စီစီဘူးဝင်ကြလိုက်ပြီနောက်ပြင်းတော့ဘူးထိုင်ရအောင်ထိုင်ရတဲ့စီစီဟုတ်ပါဘူးနောက်ပြင်းတော့စီစီပြန်လာမယ်ပြောတယ်ဟုတ်ပါဘူးတစ်ခါပြန်လာမှာပေါ့သူလုပ်ပေးမှရမှာဟုတ်ပါဘူးတော့ချင်းရပေးမယ်နောက်မှာတော့ဆောင်ဒီရမနေထားမှာပါ။ဟိုကနေကြတော့ပြုံးကြ။တိတ်တော့ပဲပြီးတယ်ဒီခန်းတော့မရှိဘူး။ဟိုဒီခန်းတော့ပြီးရင်နောက်တော့ဆောင်ပွဲထည့်ပြရ။ဘုံရှိတဲ့အဲ့တည်းပဲ။ကျော်လာရမှာလေ။ဒီမွေးနေပြီးတော့သူအရမ်းကိုလည်းဖြစ်ချင်။ဆုံချင်ဖိုက်တယ်တော့ဖြစ်သွား။ဒီရှိစနေပြမှာ။ဟိုင်းနေပေါ်သူအားဆောင်ရမယ်အကျိုးမပေးဘူးလို့ပြောတယ်။ဒီလိုပဲဖတ်ပေးရတော့ဘာဖြစ်လဲ။ဟုတ်ပါဘူး။အဲ့ဒါဟုတ်ပါအဲ့ဒါသူတို့ဘာဖြစ်မဖြစ်လဲပဲဒီဟာ။အဲ့ဒါကတော့တော်တော်ကြီးအသာကြီးပါသေးတယ်။မမမင်းကြီးကတော့ဘာလို့လဲ။အဲ့ဒါမဖြစ်နိုင်ဘူးသူလည်း။ဒီစဉ်းစားနေတယ်။ဘာလဲ။ဘယ်လိုလဲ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 ။ဘာလဲ။အဲ့ရှိလို့လို့ပြောထုတ်ခိုင်းတယ်ပေးသရင်ထုတ်ရလို့ရှိတယ်အဲ့ဒါကိုပိတ်လိုက်ပေါ့ဟုတ်တယ်ပြီးရင်လျှောက်ပေါ့ပတ်ဆက်အောင်ပေါ့ထုတ်လို့ရတယ်လို့ပြောတယ်ဟုတ်တယ်အဲ့ဒါကိုပြန်ထုတ်လိုက်ပေါ့ပြန်ထုတ်အဲ့ဒါမှာဒီကိုပြောရင်လည်းပြန်တတ်ပါရဲ့ပြန်ရတယ်ပေါ့ကိုလေးကလည်းဒီမှာလေးဒီမှာလေးပြန်ဆက်ပေါ့လေရတော့ဒီကတွေ့ရဦးအဲ့တွေ့ရတော့တော့တော့တောင်းပြလာပြီအစ်တစ်လို့ပြလိုက်ပဲပြန်ကြည့်ပါအခုရှိတယ်နော်ပြန်ပြီးတော့ထုတ်ပြလိုက်ရတယ်ကိုလေးကလည်းထုတ်လိုက်တော့တစ်ခါကိုင်ဘူးအဲ့တော့ဒီမှာပိုင်းပပိတ်တော့ပေါ့ဘုံမှာအကြည့်တော့လို့ပြောတယ်ဘုံမကြီးလည်းရှောင်းလေအတိအတိတကယ်မလေးမကောင်းဘူးညမဟုတ်ဘူးကျွန်တော်ပတ်စံ transfer လုပ်လိုက်ရတယ်လုပ်လိုက်လုပ်လိုက်ရတွဲလိုက်ရတောက်တယ်လုပ်လို့ရတယ်အဲ့ဒါတော့လုပ်လို့ဒီညာတွဲထားလို့ရတယ်တွဲချလို့ရတယ်အကောင့်ငယ်လို့ဒီ online စာလို့ရတယ်နော်တွဲဒီညာလိုက်ဒါတို့ကေမာရင်ထုံးလို့မရတော့ဘူး။ဟုတ်ကဲ့။ဒီကြီးထုံးလို့ရတယ်ဒီကြီးထွက်တာ။ဘုရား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 ဘု
သူအဲ့လောက်မလို့ချင်းမလို့ချင်းတော့ကျွန်တော်ကဇုတ်မပြောဘူးပြည့်မှာပြောရင်ကိုယ့်ကိုတို့မျိုးထင်မယ်သိရမလားအမှန်တကယ်ဘာလို့ပေါ်ဖြစ်ချင်တာလဲမလို့မပြောဘူးဒါသူ့ရဲ့ပိုက်ဆံတော့ကျွန်တော်ဟုတ်တယ်ဒါပေမဲ့ကျွန်တော်ဟုတ်တယ်ဒါပေမဲ့ပြောလို့ကျတော့ဒီဘာရှိရဲ့ဥပဒေကိုတည်နေလေအဲ့ဒါကြောင့်ခက်တယ်ဟိုကလေဟိုကဦးစင်းလာလိုက်ပဲနည်းနည်းပ